လောကီစီစဉ်တွေဘယ်လောက်ပဲပြည့်စုံနေပါစေနောက်ဆုံးမှာတော့အရာအလုံးကိုစွန့်လွတ်ခဲ့တဲ့ဇောတိကမထေရရဲ့ဓမ္မတံဝေကဖြစ်ပွဲတရားတော်အားနာယူနိုင်ကြပါစေဘုန်းကြီးဟောကြားမဲ့တရားကဇောတိကမထေရတဲ့တရားပါလေဇောတိကမထေရဆိုတာတထေဘောကနေယဟန်ဝက်လာတာတထေဘွားတော်ကလည်းတထေစူပြီးမဲ့သွားလိုက်လာလိုက်စားလိုက်တောက်လိုက်ပြောလိုက်ပါလဲနေနေတဲ့တထေမဟုတ်ဘူးတရားရှိတဲ့တထေဒါကြောင့်မို့အဲ့ဒီတထေဘွားမှာနေတရားဓမ္မတွေနာကြတရားဓမ္မတွေနာကြပြီးတော့တန်ဝေကရပေါ့ပြီးတော့သူ့ရဲ့ဘဝကိုလည်းပဲသိပြီးတော့စိတ်ထဲမှာမနှိမ့်မြို့တော့လောကမြင်နေကြည့်မယ်ဆိုတော့အားကြစရာအလွန်ကောင်းပေါ့ဒါပေမဲ့တန်ဝေကအမြင်နဲ့ကြည့်တဲ့အခါမှာဘဝဆိုတာတာယာဝယ်ဆိုတာမတွေ့ရတော့အဲ့ဒီတာယာဝယ်ဆိုတာကိုမတွေ့ရတော့သူ့ဘဝကိုညှင်းငွေ့သွားတယ်နော်ညှင်းငွေ့သွားတယ်အဲ့ဒါကိုတန်ဝေကအဲ့ဒီတန်ဝေကကြောင့်ယဟန်ဘဝရောက်လာယဟန်ဘဝရောက်လာပြီဆိုတဲ့အခါမှာတရားဓမ္မတွေပြည့်ညံကြုတ်ကိုအထုတ်တယ်အဲ့ဒီလိုအထုတ်တဲ့အခါမှာယဟန်တာဖြစ်သွားတယ်ဇောတိကမထေရဆိုပြီးတော့ဖြစ်သွားတယ်မြတ်စွာဘုရားကအဲ့ဒီဇောတိကမထေရကိုအကြောင်းပြုပြီးတော့ဂါထာလေးတဲ့ဘုမိန့်ကြားတော်မူခဲ့တယ်ယောဒတဏံပဟံတဝနာအနာဂါတောပရိပစေယောဒတဏံပဟံတဝနာအနာဂါတောပရိပစေတဏဘဝပရိခိနံတမဟံပြုမိဗျာမနံဘိကဝေငါယေတတော်များจิตာယံတို့ဣဒဣမသမိန်သာသနေအံ့မွယ်ရှိဖြာနေပြည်စုံတဲ့ငါဘုရားရှင်ကိုရောမြတ်ရဲ့ဒါနာတော်မှာယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်တဏတဏကိုပဟံတဝနာဖေရှားပြီး၍အနာဂတောအိယမတောင်းလူတို့ဘောင်းကိုဆွန့်ခွာသည်ဖြစ်၍ပရိပတိဖန်ဝါစင်မြန်ကြာသင်္ကဖြင့်ရှင်ရန်ပြုခဲ့ပါပေ၏သောပုဂ္ဂလောထိုပုဂ္ဂိုလ်သည်တဏဘဝပရိခိနံတဏသုံးတံဘဝသုံးပုံတဏသုံးတံဘဝသုံးပုံလုံးစုံကိုအကျွင်းမဲ့ကုန်ပြီးဖြစ်ပေထသောတဏလည်းမရှိတော့ဘူးဘဝဆိုတာလည်းပျော်ပိုက်မှုဆိုတာမရှိတော့ဘူးတဏသုံးတံဘဝသုံးပုံအကျွင်းမဲ့ကုန်ပြီးဖြစ်ပေထသောတံပုဂ္ဂလံထိုပုဂ္ဂိုလ်ကိုအဟံငါဘုရားရှင်ကိုရောမြတ်သည်ယမနယဟန္တာပဲရဲ့လို့ယူမိဆိုခဲ့ပါပေ၏ဣတိဤသို့ဘဂဝါဘုန်းတော်ကြောင့်မတခင်ဘုရားရှင်ကိုရောမြတ်သည်ကရေတိကောင်းစွာမဲ့တွေမိန့်ကြားတော်မူခဲ့ပါပေတည်းဇောတိကမထေရကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဒီဂါထာလေးမိန့်ကြားတော်မူခဲ့ယဟန္တာဆိုတာဘာလဲလို့မေးရင်ဟောဒီဂါထာလေးကအဖြေကိုပြောပြနေတဏဘဝပရိခိဏံတဏသုံးဏလည်းမရှိတော့ဘူးတဲ့တဏသုံးဏမရှိရင်အဲ့ဒီပုဂ္ဂိုလ်ကဘာပြောလဲယဟန္တာလို့ပြောတယ်တဏဘဝပရိခိဏံဒါကဘုံသုံးပါးမှာလည်းပျော်ပိုက်မှုဆိုတာမရှိတော့ဘူးလူဘုံနတ်ဘုံဗြဟ္မဘုံကောင်းတဲ့ဘုံသုံးပါးပေါ့အဲ့ဒီဘုံသုံးပါးမှာလည်းသိတဲ့ရဲ့စိတ်ထဲမှာပျော်ရွှင်မှုဆိုတာမရှိတော့ဘုံဘဝတွေကိုညှင်းငွေသွားပြီအဲ့ဒီလိုပုဂ္ဂိုလ်ကဘာပြောလဲဗြဟ္မဏယဟန္တာပုဂ္ဂိုလ်ပဲအဲ့တော့စကားလေးနှစ်ခွန်းပေါ့တဏသုံးဏလည်းကုန်ပြီးပြီဘဝသုံးပါးလည်းပျော်ပိုက်မှုဆိုတာမရှိတော့တဏသုံးတံကာမတဏဘဝတဏဝိဘဝတဏတဏဘယ်နှမျိုးလဲနံပါတ်1ကာမတဏအာယု၅ပါးကိုတွေ့တာမဲ့မောတဲ့တဏကိုကာမတဏလို့ပြောတယ်နော်အစဉ်မျိုးစုံယူပါယုံကိုသာရတဲ့ဒါပါလေကာမတဏပဲအတ္တမျိုးစုံသာရကိုသာရတဲ့အနတ်မျိုးစုံခန္ဓာယုံကိုသာရတဲ့အစဉ်အတ္တအနတ်အယတ္တအတွေ့အထိအဲ့ဒီအာယု၅ပါးကိုတွေ့တာတဲ့အဲ့ဒီ၅ပါးကိုမဲ့မောတဲ့ဆိုရင်အဲ့ဒါပါလေကာမတဏပဲ
ယဟနာပုဂ္ဂိုလ်တွေမှာဘိသိက်ရဲ့အဲ့ဒီကာမအာယုန်တွေပေါ့လောကီအာယုန်တွေကိုတွေ့တာတဲ့စိတ်ရှိသေးလားဘုန်းကြီးတို့ပုရုဇဉ်မဆိုတန်းနဲ့သောတာပန်တဂရကအနာဂံပုဂ္ဂိုလ်တွေတောင်ဒီတဏမကုန်သေးဘူးတစိမ့်တတိတတော့ပါလေကုန်သွားပြီဟောနော်အပေကိုရောက်စေတဲ့တဏမျိုးတော့မရှိတော့ဘူးဒါကြောင့်သောတာပန်ပုဂ္ဂိုလ်များဘိသိက်ရဲ့ကာယဒုစရိုက်ဝစီဒုစရိုက်တွေမလုပ်တော့ကာယဒုစရိုက်ဝစီဒုစရိုက်တွေလုပ်တယ်ဆိုတာအရင်ကပါလေဒီတဏဒီလောဘဒီဒေါသတွေကြောင့်ပဲအဲ့လောက်ကြမ်းတမ်းတဲ့လောဘမျိုးတဏမျိုးမရှိတော့သို့သောလူဘဝနတ်ဘဝဗြဟ္မာဘဝဒီလိုဘဝလေးကိုတွေ့တာတဲ့လောဘတော့သောတာပန်ပုဂ္ဂိုလ်မှာရှိသေးတယ်နော်တက္ကရံလည်းရှိသေးတာပဲအနာဂံပုဂ္ဂိုလ်မှာလည်းရှိသေးတာပဲဘယ်လိုအနာဂံပုဂ္ဂိုလ်များသိရင်ဗြဟ္မဘုံရောက်တယ်မို့လားသုဒ္ဓဝါဒဘုံဆိုတာဘိသိက်ရဲ့အနာဂံပုဂ္ဂိုလ်များသွားမဲ့ဘုံဌာနပဲဘုန်းကြီးတို့မရောက်ဘူး32ဘုံဆိုမဲ့စကားအရာတာပြတော့တကယ်တမ်းရောက်ဘူးတာကဘိသိက်ရဲ့26ဘုံမရောက်ဘူးတဲ့အနာဂံဖြစ်မှသာလေအဲ့ဒီသုဒ္ဓဝါဒ5ဘုံကိုရောက်တာအနာဂံမဖြစ်မချင်းဘိသိက်ရဲ့အဲ့ဒီဘုံကိုနော်ဘယ်နည်းမှရောက်เสียအကြောင်းမရှိဘူးအဲ့ဒီဘုံရောက်ပြီဆိုရင်လည်းပဲဒီလူလောကကြီးကိုပြန်မလာတော့အဲ့တော့ဘုန်းကြီးတို့လူသားတွေက32ဘုံဆိုပေမဲ့ဒါဆိုရိုးစကားအရာပြောတာနော်တကယ်တမ်းတော့ဘယ်နှဘုံပဲကျင်လည်ဘူးတဲ့26ဘုံပဲကျင်လည်ဘူးတဲ့အဲ့တော့အနာဂံပုဂ္ဂိုလ်တွေမှာလည်းဘိသိက်ရဲ့တဏှာလောဘရှိသေးတယ်ဘလို့တဏှာမျိုးလဲဆိုရင်အဲ့ဒီဗြဟ္မဘုံကိုတွေ့တာတဲ့တဏှာမရှိတာကတော့ယဟန္တာပုဂ္ဂိုလ်ပဲတဲ့ဘယ်ဘုံဘယ်ဌာနကိုမှဘိသိက်ရဲ့တွေ့တာမှုဆိုတာမရှိတော့ဘူးအဲ့တော့ဘုရားကာမတဏအာယုံ၅ပါးကိုတွေ့တာတယ်ဆိုတဲ့စိတ်အဲ့ဒါကိုဘိသိက်ရဲ့ကာမတဏလို့ပြောတယ်တတ္တဝါတွေဒုက္ခရောက်တယ်ဆိုတာဘိသိက်ရဲ့ဒီအာယုံတွေကိုတွေ့တာနေလို့မို့လားတချို့သေးတယ်တော့ဘိသိက်ရဲ့ဖြောင်းဖြောင်းတန်းတန်းမသိနိုင်ဘူးငါတည်းရဲ့ငါသားလေးဘယ်လိုလုပ်မလဲငါတည်းရဲ့ငါသမီးလေးဘယ်လိုနေနေမလဲငါတည်းရဲ့ငါသားသမီးတွေဒုက္ခရောက်ရင်တော့ငါဘယ်လိုကူညီရမလဲဆိုပြီးတော့တချို့ဘိသိက်ရဲ့အသေးတော့မဖြောင်းရှာဘူးဗျာနော်အသေးမဖြောင်းဘူးဆိုတာဘိသိက်ရဲ့ဒီအာယုန်တွေကိုတွေ့တာနေလို့မို့လားဒီအာယုန်တွေကိုစုပ်ကင်ထားမှုမရှိဘူးဆိုရင်ဘိသိက်ရဲ့ဖြောင်းဖြောင်းတန်းတန်းသိနိုင်တယ်ဟိုဘုန်းကြီးတို့ဘက်မှာအမျိုးသမီးလေးတယောက်ကလေးအမေပေါ့ကလေး2ယောက်ရဲ့မိခင်ယောက်ျားဖြစ်သူကအဝေးမှာအလုပ်ထွက်နေတယ်အချိန်မှာသူ့ရဲ့သားငယ်လေးကနှုတ်ဆိုးအရွယ်လေးအမေရဲ့နှုတ်စားလာပြီးနှုတ်ဆိုးကျင်တယ်ဆိုတော့ငါသားအချိန်ကခုနည်းနည်းနေမြင့်တော့မယ်ကိုယ့်ငါနွားတွေအတွက်မျက်ရိပ်ဖို့လိုသေးတယ်ဆိုပြီးတော့ပြန်လာမှသူကလေးနှုတ်တိုင်းမယ်ပေါ့ပြန်လာတဲ့အချိန်မှာသူ့အသက်သေးရလိမ့်မယ်လို့ဘိသိက်သူမတွေးမိဘူးနော်သားလေးကလည်းသူ့ကိုတန်းတတယ်ပေါ့နော်အဲ့ဒီအချိန်မှာပဲဘိသိက်ရဲ့လေတော့ထွက်သွားအိမ်မှာရှိတဲ့နွားတွေတွေးဖို့အတွက်မျက်ရိပ်တယ်ဆိုတာလေကစင်ရိုးမှာဘိသိက်ရဲ့မြက်ကြားကိုဒဇင်းနဲ့ထိုးပြီးတော့ရေးရတာမို့လားတကယ်တော့မွေကလူရှာတာမဟုတ်ဘူးလူကမွေလိုက်ရှာတာဒိုးစုတောင်သားတွေရဲ့ဘဝပါဘုန်းကြီးတို့လည်းပဲအဲ့ဒီဒိုးစုတောင်သားဘဝကနေဘိသိက်ရဲ့နော်ကြီးပြင်းခဲ့တာဆိုတော့အဲ့ဒီအကြောင်းလေးကသိနေတယ်ကလေးဘွားတို့ကတော့ကစင်ကျိုးလေသွားလိုက်တာပဲလေချမ်းလေသွားလိုက်တာပဲမွေမကင်မကြောက်ရမှန်းကိုမသိပါဘူးနော်မသိခြင်းလို့မသိတာဗျာသိရကောင်းတာတွေခဏခဏပဲကြုံဘူးတယ်ကလေးဘွားဆိုတာဘိသိက်ရဲ့ဘာမှမစင်စားဘူးဗျာခုနပြောတဲ့ကလေးမေတော့ကဲငါသွားပြီးတော့မျက်ရိပ်အောင်မယ်ဆိုပြီးတော့လေတော့ထွက်လာမျက်ရိပ်တယ်မျက်ရိပ်ရင်းနဲ့ငွေကကြိုက်ပါလေရောငွေကြိုက်တော့ဘိသိက်ရဲ့ငါသေတော့မှာပဲဆိုတဲ့စိတ်ကလှမို့တော့ရွာလေးကိုပြေးလာရွာလေးရောက်တော့ဟေးငါမွေကြဲပြီးငါမသေးခြင်းသေးဘူးငါသားလေးတွေကြံသေးတယ်ငါမသေးခြင်းသေးဘူးအဲ့ဒီလိုပြောရင်းနဲ့တခါတည်းပုံကျသွားတယ်အဲ့တော့နာယီဝဲတဏ္ဍာရီတွင်မှာပဲအဲ့ဒီအမျိုးသမီးလေးဆုပ်သွားတယ်နော်ငါသားလေးတွေကြံသေးတယ်ဆိုတဲ့စိတ်ကလေးနဲ့သေသွားတာဗျာဘုမဲ့ဆံဘိသိက်ရဲ့အသိမဖြောင်းဘူးဘာဖြစ်လို့အသိမဖြောင်းတာလဲဒီအာယုန်တွေကိုတွေ့တာနေလို့ပဲသာအာယုန်သမီးအာယုန်စီးပွားအာယုန်တွေကိုတွေ့တာကိုဘာပြောလဲကာမတဏဘုံဘဝကိုတွေ့တာကိုဘာပြောလဲဘဝတဏလူစည်းစိမ်နဲ့စည်းစိမ်အချင်းချင်းခံစားရပါလို့ဤဆိုပြီးတော့
ဘိသိက်ဒီလိုဆူတောင်းကြတယ်ဆိုတာအဲ့ဒါပါလေဘဝတဏပဲမို့လားအကုသိုလ်လုပ်ရင်းနဲ့ဘိသိက်တဏဖြစ်တယ်ဆိုတာကလက်ခံလို့ရတယ်အခုတော့ကုသိုလ်လုပ်ရင်းတောင်ဘာဖြစ်နေတာတဏဖြစ်နေတာဘာကောင်းမှုလို့ဘိသိက်တဏပင့်ကင်မဖြစ်စေနဲ့လူတရားဘဝကိုရရပါလို့ဤလို့ဒီလိုဆူတောင်းရင်လည်းဘိသိက်ရဲ့အဲ့ဒါတဏပဲကင်ပဲအကုသိုလ်လုပ်ရင်းနဲ့အကုသိုလ်ဖြစ်တယ်ဆိုတာကနော်နားလည်သိလို့ရတယ်အခုတော့ကောင်းမှုလုပ်ရင်းနဲ့ဘာဖြစ်နေတာအကုသိုလ်ဖြစ်နေတာတွေ့တာတယ်ဆိုတဲ့တဏှာလောဘပေါ့လူစည်းစိမ်နဲ့စည်းစိမ်အချင်းချင်းခံစားရပါလို့ဤဆိုတော့ပိဋကရဲ့ဒါတဏှာပဲမို့လားအကုသိုလ်လုပ်ရင်းနဲ့ဖြစ်တာမဟုတ်ဘူးကုသိုလ်လုပ်ရင်းနဲ့ဖြစ်တာဒါနကောင်းမှုသီလကောင်းမှုအဲ့ဒီကောင်းမှုတွေလုပ်ရင်းနဲ့ဆုတောင်းတဲ့အခါမှာအဲ့ဒါတွေကိုယ့်ကိုတွေးကြည့်ငါဘလို့ဆုတောင်းတယ်လဲဆိုတာလေအဲ့ဒကာကြီးကဘာဆုတောင်းလဲနိဗ္ဗာန်မြန်ရရပါလို့ဤဆိုတာပြီးရောပေါ့ဗျာဟုတ်လားကျော်နိဗ္ဗာန်မရောက်ခင်စัจ जा တယ်အဲ့ဒါတွေကခက်နေတယ်နော်နိဗ္ဗာန်မရောက်ခင်စัจ जा ဆိုတော့လူစည်းစိမ်နတ်စည်းစိမ်ပေါ့အဲ့ဒါပညာပဲ့ကင်မဟုတ်ဘူးတဏှာပဲ့ကင်အဲ့တော့ဘဝတဏှာဘုံဘဝတွေကိုတွေ့တတ်တယ်နောက်ဆုံးဝိဘဝတဏှာဆိုတာကသိရင်ပြီးရောလူသိရင်လူဖြစ်မဲ့ဆိုမှလည်းတော်သေးတယ်အခုကသိရင်ပြီးသွားပြီဘာအောင်ဖြစ်တော့ဥစ္စေရဒိဋ္ဌိပေါ့နောက်တက္ကမကြီးတွေဘာဒိဋ္ဌိတွေအဲ့ဒါကိုပါလေစုပ်ကင်ထားတာအမေဆိုတာမရှိဘူးအဖေဆိုတာမရှိဘူးပေါ့နော်ဒါတော့သူအရှိတိုင်ပေါ့အတိအကျဘာသာပြန်ရင်တော့အမေလှုပ်ကြွေးတဲ့ကုသိုလ်ဆိုတာမရှိဘူးအဖေလှုပ်ကြွေးတဲ့ကုသိုလ်ဆိုတာမရှိဘူးသိရင်ပြီးတာပဲကွာဒီပြီးတော့လူကနေခွေးဖြစ်တယ်ခွေးကနေလူဖြစ်တယ်လူကနေနတ်ဖြစ်တယ်နတ်ကနေလူဖြစ်တယ်ဆိုတာမရှိဘူးဥစ္စေရဒိဋ္ဌိဘာဒိဋ္ဌိအဲ့ဒီဥစ္စေရဒိဋ္ဌိကိုဒီနေရာမှာဗာပြောလဲဝိဘဝတဏှာအဲ့ဒီဒိဋ္ဌိလေးကိုဗာဖြစ်နေတွေ့တာနေနော်သိရင်ပြီးရောဘာလို့အကုသိုလ်လုပ်လဲရေးမကြည့်ဘူးဆိုပြီးတော့အဲ့ဒီလိုပိဋကရဲ့အယူမှားကြီးကိုဆွဲလန်းနေတာယဟန္တာပုဂ္ဂိုလ်များအဲ့ဒီလိုတဏှာမျိုးရှိသေးလားမရှိတော့ဘူးเนาะဒါကြောင့်ယဟန္တာပုဂ္ဂိုလ်ဆိုတာတဏှာသုံးတန်ကုန်ခံပြီးသားပုဂ္ဂိုလ်တဲ့အနာဂံပုဂ္ဂိုလ်မှာလည်းအဲ့လိုဝိဘဝတဏှာမျိုးမရှိပေမဲ့ဟိုဘဝတဏှာတော့ရှိသေးတယ်เนาะအဲ့ဒါကိုပိဋကရဲ့မြတ်စွာဘုရားကပြောပြနေတာယောရတဏပန္တဝနာအနာဂရောပရိပစေတဏဘဝပရိခိဏဓမ္မဟံပြုမိဗျာမနတဏဘဝပရိခိဏတဏသုံးတံဘုံတဏသုံးတံဘုံကလည်းသုံးပုံအဲ့ဓာတွေကိုပိဋကရဲ့တွေ့တာတဲ့စိတ်မရှိတော့ဘူးကာမတဏဘဝတဏဝိဘဝတဏအဲ့လိုတဏမရှိတဲ့ပုဂ္ဂိုလ်တဏချုပ်ငိမ့်ပြီးတဲ့ပုဂ္ဂိုလ်ကိုငါဖះကယဟန္တာလို့ပြောတယ်ဟိဇောတိကမထေကိုအကြောင်းပြုပြီးတော့ဒီစကားလေးကိုမြတ်စွာဘုရားပြောခဲ့တာဇောတိကဘာဆိုဘာမှမတွေ့တာတော့ဘူးယဟန္တာဖြစ်တဲ့အချိန်မှာမြတ်စွာဘုရားကဒီကထာလေးကိုမင်းလိုက်တယ်အဲ့တော့ဇောတိကတည်းဆိုတာဘိသိက်ဒါဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမသိတဲ့ပုဂ္ဂိုလ်မရှိဘူးလားဇောတိကတို့မင်တကတို့ဇတိလတို့ဆိုတာလေဘုရားလက်ထက်ကထင်ရှားတဲ့တကယ်မီလီယံနာတထေးကြီးတွေပေါ့ဗျာဘာဖြစ်လို့အခုဘုရားလက်ထက်ရောက်တဲ့ကမှာဒီလောက်ထိချမ်းသာတာလဲဆိုတော့ဘိသိက်ရဲ့အကြောင်းရှိတယ်အဲ့ဒီအကြောင်းကိုဘာပြောလဲကံလို့ပြောတာနော်အဝိဇ္ဇာပိစ္ဆယသင်္ခါရပိစ္ဆယဝိညာဏံပေါ့ဝိညာဏယုတ်တလနာဖတ်တာဝေဒနာဘဝခန္ဓာကိုဝိညာဏယုတ်တလနာဖတ်တာဝေဒနာသာဓကအရာတကနဲ့ပြောနေဒီခန္ဓာကြီးကိုပဲဝိညာဏယုတ်တလနာဖတ်တာဝေနာလို့ပြောတယ်မို့လားဒီခန္ဓာကိုကြည့်လိုက်ပေါ့ဝိညာဉ်မရှိဘူးလားပဋိသန္ဓေစိတ်နာယုတ်မရှိဘူးလားပြီးတော့ပါလေမျက်စိနာနာရှာကိုယ်စိတ်အာယနာ6ပါးပြီးတော့ဝေဒနာဒီခန္ဓာကိုပြောတာဝိညာဏယုတ်တလနာဖတ်တာဝေဒနာအဲ့ဒါပစ္စုပန်အကျိုးအဲ့ဒီပစ္စုပန်အကျိုး5မျိုးသည်အကြောင်းရှိတယ်သင်္ခါရပစ္စယ
သင်္ခါရပစ္စယသင်္ခါရကြောင့်ဖြစ်တာဘာသင်္ခါရလဲဆိုစေတနာဆိုတဲ့သင်္ခါရအဲ့ဒီစေတနာကိုဘာပြောလဲကံအဲကြောင့်သင်္ခါရဆိုတဲ့စကားလုံးတွေ့ရင်ဘိသိက်သူ့နေရာနဲ့သူကြည့်ပြီးတော့ဒါလေးကိုရှင်းပြတဲ့သင်္ခါရမြင်တဲ့ယုတ်တရားနံတရားအလုံးပါဝင်တယ်မထင်နဲ့နော်အခုအဝိဇ္ဇာပစ္စယသင်္ခါရမှာအဲ့ဒီသင်္ခါရဆိုတဲ့စကားလုံးဒီကံတရားကိုစားပြုအဲ့တော့ဒီကနေ့ရမ်းနေတဲ့ပစ္စုပန်ခန္ဓာဒီအတိတ်ကကံတရားကြောင့်ပဲတဲ့ဒါပြောတာသင်္ခါရပစ္စယဝိညာဏဆိုတာအဲ့ဒါပြောတာအဲ့တော့ဇောတိကတတိဘုရားလက်ထဲရောက်တဲ့ကံမှာတကယ်ချမ်းသာတယ်သူ့ရဲ့အင်ကြီးကဗိဒ္ဓယေနာ9ပါးနဲ့စီးချေထားတယ်အဲ့လောက်ဒီဘုံကကြီးတဲ့တတိသူ့ရဲ့အတိတ်ကအကြောင်းတရားကိုကြည့်လိုက်တော့ဘဝတစ်ခုမှာတဲ့သူတို့ညီကို2ယောက်ပြောမယ်ဆိုရင်တော့ဗိဒ္ဓရဲ့ဘာဒီမြို့မှာအလွန်ချမ်းသာတဲ့တကြညီနောင်2ယောက်ပေါ်မသိတဲ့ပုဂ္ဂိုလ်မရှိဘူးအဲဒီလိုနေနေတည်းရဲ့သူတို့ကဘာလို့ကြံခင်းနေလဲဗိဒ္ဓရဲ့အများကြီးပဲလေတော်တွေလည်းအများကြီးပဲအဲဒီလိုချမ်းသာတဲ့တကြွယ်ညီကို2ယောက်ထဲကအငယ်ဖြစ်သူကကဲငါကြံခင်းနေကြံနေစိုက်ထားတယ်ကြံနေစိုက်ထားတာအများကြီးပဲဧကရာချီပြီးတော့ရှိမယ်ပေါ့အဲ့ဒါတွေကိုငါသွားကြည့်အောင်ပါပဲဆိုပြီးတော့ညီဖြစ်သူကအဲ့ဒီကြံခင်းကိုသွားကြည့်အာကြံနေကလာလိုက်တာဒီကြံနေတာငါအောင်ပြီဆိုရင်တော့ငါအတွက်ဘလောက်တွဲချေခဲ့ပြီဆိုတော့စိတ်ကူးလေးရင်းပြီးတော့ကဲပါလေငါအိမ်ရောက်တဲ့အခါကြံရည်လေးတောင်းရအောင်ကြံမင်လေးကြံချောင်းလေး2ချောင်းတော့ချိုးသွားအောင်ပါပဲဆိုပြီးတော့အကုအတွက်1ချောင်းသူ့အတွက်1ချောင်းအဲ့တော့ကြံချောင်းလေး2ချောင်းဘိသိက်ယူလာတယ်အဲ့လိုယူလာတဲ့အချိန်မှာလမ်းရောက်တော့ပိစိကဗုဒ္ဓနဲ့တွေ့ပါလေရောတသက်မှာတစ်ခါကြုံရတဲ့ပိစိကဗုဒ္ဓငါအခုဖူးမြော်ခွင့်ရပြီငါအတွက်အခွင့်အရေးပဲငါဖူးမြော်ခွင့်ရပြီငါလက်ထဲမှာလည်းအခုပါလေလှူစီရဒီကြံကြီးနော်ဒီကြံချောင်းကိုအရင်ညှစ်ပြီးတော့ဒီကြံကြီးငါဆက်ကပ်လို့ရတယ်ရှင်ဖေရရတော်မူပါအောင်ဖေရပိစိကဗုဒ္ဓကိုမြင်လိုက်တော့သူ့ရဲ့စိတ်ထဲမှာဗိဒ္ဓရဲ့တရားဖြစ်သွားတယ်နော်ငါလူမဖြစ်မယ်ဒီအခွင့်အရေးဆိုတာတသက်မှတစ်ခါပဲကြုံရတာဒီအခွင့်အရေးကိုငါလက်လွတ်ခံလို့မဖြစ်ဘူးဆိုပြီးတော့သူပါလာတဲ့ကြံကြောင့်အရင်ညစ်ပြီးတော့ပိစိကဗုဒ္ဓကိုအရှင်ဘုရားသုံးဆောင်ပါဗျာဆိုပြီးတော့ကတ်လိုက်တယ်အဲဒီလိုကတ်လိုက်တဲ့အခါမှာပိစိကဗုဒ္ဓကလည်းဗိဒ္ဓရဲ့အကုန်လုံးဖုံးပေးလိုက်တယ်ဟာကုန်သွားပြီဟေးငါဝမ်းသာလိုက်တာငါလူတဲ့ပစ္စည်းကိုတခါတည်းအကုန်ဖုံးပေးတယ်ငါတို့ကုသိုလ်တွေအများကြီးရပြီဆိုပြီးတော့ကဲဒီကြံကြောင်းကအကုအတွက်လည်းငါအိမ်ထိမယူတော့ဘူးဟာလှူမဲ့ဆိုတော့အဲ့ဒါကိုလည်းအရင်ညှစ်ပြီးတော့ပိစိကဗုဒ္ဓကိုဆက်ပြီးတော့ဗိဒ္ဓရဲ့အဲ့ဒီကြံကြီးတွေစက္ကန့်လိုက်တယ်တဲ့အဲ့ကြတော့ပိစိကဗုဒ္ဓကအဲ့ဒီကြံကြီးတော့ကြောင်းကိုယူသွားတယ်အဲ့တော့ဗိဒ္ဓရဲ့သူ့ကိုအိမ်ပြန်တဲ့အချိန်မှာဟာဒီကနေ့တော့ငါပိစိကဗုဒ္ဓကိုကြံကြီးတွေလူလျပြီဆိုပြီးတော့အဲ့ဒီအတွေးလေးနဲ့ပေါ့ပြောမယ်ဆိုတော့ဗိဒ္ဓရဲ့ကုသိုလ်ပီတိအပီတိလေမလူခင်ဝန္တာတဲ့ပုဗ္ဗစေရနာလူစဲမှာဝန္တာရင်မုံစစေရနာလူပြီးတဲ့အခါဝန္တာရင်အပရစေရနာဘဏ္ဍတံဒါကြောင့်ဗိဒ္ဓကြီးလူပြီးတဲ့အခါမိပြောမေ့မထားနဲ့နော်အဲ့ဒါလေးကိုမကြစဉ်းစားမကြတွေးလူတော်ကဒါနကောင်းဖို့ပြန်တွေးရင်အဲ့ဒါဗိဒ္ဓရဲ့ဘာဝနာဗျာသာဂနုတ္တိဘာဝနာလို့ခေါ်တယ်ဟုတ်တကကြီးတွေဘာဝနာကိုလူတဲ့အလူလေးကိုပြန်တွေးပြီးတော့စိတ်ထဲမှာပီတိဖြစ်နေတာအဲ့ဒါဘာဝနာပဲလူတော်ကတော့ဗာလေဒါနပြန်တွေးတော့ဘာဝနာကုသိုလ်ကိုအဲ့ဒီလိုလေးမြင့်တင်ပေးရတယ်ဗိဒ္ဓရဲ့ပြီးရောဆိုပြီးတော့ဒီလိုမလုပ်ရဘူးနော်တရားတော်ဟာငန်းကြီးတဲ့မင်းဘယ်ဟာပြန်လာတာလဲကွာတဲ့မင်းမနာလေးကြည့်ရတာဟာတဲ့တက်ကြရွှင်လန်းဒီလိုဖြစ်နေပါလားတဲ့အကိုကြီးတဲ့ဒီကနေ့ပြောအောင်မယ်တဲ့ပိစိကဗုဒ္ဓနဲ့တွေ့ကြလို့အကိုရအဲ့ဒါကြံကြီးလူလိုက်တယ်ဟာငါအတွက်ကိုမပါဘူးလားကွာတဲ့အစားကတော့အကိုအတွက်ဆိုပြီးတော့ယူခဲ့တယ်ညဒါပေမဲ့ပိစိကဗုဒ္ဓကအကုန်လုံးဖုံးပေးလိုက်တော့ကဲအကိုအတွက်လည်းငါလှူမယ်ဆိုပြီးတော့လှူလိုက်တာနဲ့အကိုအတွက်မပါတော့ဘူး
အဲ့လိုဆိုလဲငါအတွက်ကုသိုလ်ရတာပေါ့ကွာအဲ့တော့အကိုဖြစ်သူကဘိသက်ရဲ့ဆူတောင်းနေတဲ့ငါအတွက်ယူခဲ့တဲ့နော်ကြံရီပေါ့အဲ့ဒါကိုပိစိကဗုဒ္ဓကိုလူလိုက်တဲ့အတွက်ငါမှာကုသိုလ်ရပြီဒီကုသိုလ်ကြောင့်ပိစိကဗုဒ္ဓသိမြင်သောတရားသူတရားမြတ်တွေသိပါရစေလို့သူကဒီလိုလေးဆူတောင်းလိုက်အဲ့ဒါကိုကြည့်ပြီးတော့ညီဖြစ်သူကစဉ်းစားတယ်ဟာအကိုနဲ့ငါတော့မတူဘူးငါတော့အဲ့လိုဆူမတောင်းဘူးအရှင်ဘုရားအခုလိုလူရတဲ့အလူဒါနကြောင့်ဘုရားတပည့်တို့သည်လူစည်းစဉ်နတ်စည်းစဉ်အကျဉ်းချင်းခံစား၍အဆုံးဘဝနောက်ကာလ၌ဘုရားတပည့်တော်သည်အရှင်ဘုရားသိမြင်သောတရားသူတရားမြတ်တွေသိပါရစေဘုရားဆိုပြီးတော့ငါတော့ဒီလိုဆူတောင်းခဲ့တယ်ငါအတူကငါကိုကတော့ကွာလိုရင်းလေးပဲငါကတော့ပြည့်ပြည့်စုံစုံဆူတောင်းခဲ့တယ်ဆိုပြီးတော့သူကတော့သူ့ရဲ့ဆူတောင်းလေးကိုပြန်တွေးပြီးတော့ပရိသတ်ကျင့်နဲ့နေတာနော်တကယ်တော့အဲ့ဒီဆူတောင်းတစ်ခုကိုသိချကြည့်ညီဖြစ်သူကပရိသတ်ရဲ့ဘဝတွေဆံမြန်းပြီးမှတရားရဖို့ဆူတောင်းတာအကိုဖြစ်သူကတော့ဟာတရားသိပြရတယ်ဒါပဲလိုရင်းပဲဆူတောင်းတာအဲ့တော့စဉ်းစားကြည့်ပြပရိသတ်ရဲ့ဘဝလူစည်းတဲ့နတ်စည်းတဲ့အကျဉ်းချင်းခံစား၍ဆိုတော့ဒီလူဘဝနတ်ဘဝဆိုတာလောကအမြင်နဲ့ကြည့်မယ်ဆိုရင်တော့လူချမ်းသာနတ်ချမ်းသာပရိသတ်ရဲ့သားယာပွဲပေါ့သို့သောဓမ္မအမြင်နဲ့ကြည့်ရင်သားယာပွဲရှိရလားလူဘဝနတ်ဘဝဗြဟ္မာဘဝဘယ်လိုဘဝပဲရနောက်ဆုံးပရိသတ်ရဲ့သိရတာပဲမို့လားသိရတယ်ဆိုရင်အဲ့ဒါပရိသတ်ရဲ့ချမ်းသာတယ်လို့ပြောလို့ရမလားမချမ်းသာဘူးအဲ့ဒါဒုက္ခိတပဲဘုန်းကြီးတို့ဘဝတွေရနေခြင်းဒီအဲ့ဒါပါလေဒုက္ခိတကိုဒုက္ခိတလို့ပရိသတ်ရဲ့မြင်အောင်ကြည့်ဖို့လိုတယ်နော်လူအများစုကတော့သူများတက်ကမျက်လုံးလေးမမြင်ဒီကောင်လေးကမျက်လုံးမမြင်ရှာဘူးဒုက္ခိတလေးပဲသူများကတော့ဒုက္ခိတလေးကိုတော့ဒုက္ခိတမဟုတ်တာကြားနေတာပဲဒီအမျိုးသမီးရဲ့တော့နာကမကြားရရှာဘူးတဲ့ဒုက္ခိတလေးတနာစရာအလွန်ကောင်းပဲတဲ့သူများကိုတနာဖို့နေတာကိုတနာဖို့လိုတယ်ဗျာနော်သူများမှာဒုက္ခိတမဟုတ်ဘူးကိုလည်းပါလေဒုက္ခိတဘာကြောင့်လဲဩနာတိဆိုတဲ့ဒုက္ခနဲ့တွေ့ရမှာဖြစ်လို့အဲ့တော့ဩနာတိဆိုတဲ့ဒုက္ခနဲ့တွေ့ရမှာဆိုတော့ကိုပရိသတ်ရေဒုက္ခိတလို့မထင်နဲ့ဒုက္ခိတနော်ဒါလောကအမြင်နဲ့ကြည့်တာမဟုတ်ဘူးဓမ္မအမြင်နဲ့ကြည့်တာလောကအမြင်နဲ့ကြည့်ရင်တော့လူဘဝဟာဒုက္ခိတပေါ့ဒါပေမဲ့ပိဋကရဲ့နောက်ဆုံးသစ္စာအမြင်နဲ့ကြည့်လိုက်ရင်တော့လူဘဝလည်းဒုက္ခိတနတ်ဘဝလည်းဒုက္ခိတဓမ္မဘဝလည်းဒုက္ခိတပဲဒါဆိုရင်ဒီကောင်လေးဒုက္ခိတဒီကောင်မလေးဒုက္ခိတလို့မပြောတော့နဲ့ငါကဒုက္ခိတကြီးပဲဟလားအဲ့လိုဒုက္ခိတလို့သိရဆိုရင်ဘိသိရဲ့ဘဝတွေသာယာဝယ်မဟုတ်ဘူးဆိုတာကိုဒီလိုမြင်ထားရင်လူစည်းတဲ့နတ်စည်းတဲ့အချင်းချင်းခံစားရပါလို့ဤဆိုတဲ့တဏှာလောဘရှိပါဦးမလားညီဖြစ်သူကတော့နော်လူစည်းတဲ့နတ်စည်းတဲ့အချင်းချင်းခံစားရပါလို့ဤဆိုပြီးတော့ဒီလိုဆုတောင်းတယ်အဲ့ဒါပညာကပဲ့ကိန်းတာမဟုတ်ဘူးတဏှာကပဲ့ကိန်းတာပြီးတော့မှအဆုံးဘဝနောက်ကာလမှာဘုရားတပည့်တော်တရားသိပါရစေဆိုတော့အဲ့ဒါတော့ပိဋကရဲ့ပညာကပဲ့ကိန်းဖြစ်သွားတယ်အကိုဖြစ်သူကတော့ပိဋကရဲ့တခါတည်းအရှင်ဘုရားသိတဲ့တရားသိပါရစေသူစားပိဋကရဲ့တဏှာကပဲ့ကိန်းတာမဟုတ်ဘူးเนาะပညာပဲ့ကိန်းဖြစ်သွားတယ်ဒါကြောင့်တကယ်တော့ဘလို့ဘဝဖြစ်ဖြစ်ဒုက္ခိတပဲဒီဒုက္ခိတဇာလံကြီးကိုဘိတရဲ့ဆွဲဆန့်ဖို့မကြိုးစားကြနဲ့ဆူတောင်းနေဆိုတာကဆူမတောင်းတတ်ရင်ဘိတရဲ့တန်တရာကိုဆွဲဆန့်တယ်လို့ဖြစ်သွားတာဒါနကတန်တရာရှိစီတယ်ဆိုတာအဲ့ဒါပြောတာတကယ်တော့ဒါနကရှိစီတာမဟုတ်ဘူးဒီဒါနကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ကိုယ်ရင်တွေကတဏှာဒီအလူကြောင့်တပိတော့လူဘဝနတ်ဘဝဇမဘဝနော်ဘဝတွေအမျိုးမျိုးကောင်းတဲ့ဘဝတွေအမျိုးမျိုးရပါလို့ဤဆိုတာပိဋကရဲ့ဒါနကရှိစေတာမဟုတ်ဘူးလိုချင်တယ်ဆိုတဲ့တဏှာကရှိစေတာတကယ်တော့စကလုံးကမပြည့်စုံလို့ပေါ့နော်ဒါနကြောင့်ဖြစ်ပေါ်လာတဲ့တဏှာကတန်တရာကိုရှိစေတယ်
ဓမ္မစကားပြည့်စုံတာနော်အဲ့တော့ညီနောင်တစ်ယောက်ပေါ့ဗျာအဲ့ဒီလိုကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ဘဝတစ်ခုပြည့်စုံသွားအဲ့ဒီနောက်ဗိဒ္ဓရဲ့ဘဝတန္တရာမှာဘဝတွေအမျိုးမျိုးကျင်းလဲအဲ့ဒီလိုကျင်းလဲပြီးတော့ဘုန်းကြီးတို့ဝိပဿနာမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာညီကိုနှစ်ယောက်ဖြစ်လာကြတယ်တဲ့အငယ်ဖြစ်သူကဇောတိကလောင်းလျာပေါ့ဘာလူမတိနေပြည်တော်ကြီးမှာဗိဒ္ဓရဲ့အလွန်ချမ်းသာတဲ့တထေးတွေနော်တထေးတကြွယ်တွေဖြစ်လာကြတထေးမျိုးမှာသူတို့တထေးသားတွေဖြစ်လာကြတယ်အဲ့တော့လောကမှာဝိပဿနာမြတ်စွာဘုရားပွင့်ထွန်းနေတဲ့အချိန်အဲ့တော့အကိုဖြစ်သူကဗိဒ္ဓရဲ့တရားသိပြရစေဆိုပြီးတော့ဒီလိုပဲဆုတောင်းခဲ့တာဆိုတော့ဝိပဿနာမြတ်စွာဘုရားတွေးလိုက်တာနဲ့တရားတရားတွေဖြစ်ပြီးတော့ဟာငါတော့ယဟန်ဘွားကိုအရယူမှဖြစ်မယ်ဆိုပြီးတော့ဝိပဿနာမြတ်စွာဘုရားရဲ့တရားတွေနာအဲ့ဒီတရားတွေနာပြီးတော့တံဝေကဖြစ်အဲ့ဒီတံဝေကကြောင့်ယဟန်ဝဲရမ်းပြီးတော့တရားဓမ္မတွေကျင့်ကြံကြကိုအထုတ်တဲ့အခါမှာအကူကြီးသည်အဲ့ဒီဝိပဿနာမြတ်စွာဘုရားလက်ထက်မှာယဟန္တာဖြစ်သွားတယ်အခုဇောတိကလောင်းလျာဖြစ်တဲ့ညီငယ်ရောရဗိဒ္ဓရဲ့စုရမျိုးတောင်းခဲ့တာကိုအစာပိုင်းမှာတဏှာကပဲ့ခံနော်နောက်ပိုင်းကျတော့မှပါလေပညာကပဲ့ခံသူစည်းတွေနတ်စည်းတွေအချင်းချင်းခံစားရပါလို့ဤအဲဒီလိုဆုတောင်းရှိခဲ့တဲ့ဗိဒ္ဓဝိပဿနာမြတ်စွာဘုရားနဲ့တွေ့ပြီမဲ့ကြွတမ်းမဝင်ရှားဘူး။ဩငါအကိုတော့ယဟန်ဝဲသွားပြီ။ငါတော့လူသားတယောက်အနေနဲ့သာနာပြုမယ်ကွာသွန်သင်ကကြောင်းစီပစ္စည်းလေးပါလိုအပ်ရာထောက်ပံ့မယ်။သာနာပြုပုဂ္ဂိုလ်ဖြစ်နေငါတော့ငါရဲ့နောင်တော်ကြီးကိုဝန်းရမယ်ဆိုပြီးတော့အရှင်ဘုရားဘာလိုအပ်လဲဖျားလိုအပ်တာမရှိပါဖျားပစ္စည်းဥစ္စာကလည်းချမ်းသာတရားတရားကလည်းရှိဆိုတော့သာနာတော်ကြီးကိုပေးတဲ့ပစ္စည်းလေးပါထောက်ပံ့ပြီးတော့မြစ်ဖြစ်သူကသာသနာပြုအဲ့လိုနေနဲ့တရက်သူ့ရဲ့အကိုကြီးယဟန္တာပုဂ္ဂိုလ်မေးတယ်အရှင်ဘုရားတပည့်တော်မြတ်စွာဘုရားအတွက်စံကြောင်းတော်လူကျင်လိုက်တာဗျာအဲ့ဒါလေးကိုရှင်မြတ်ကမြတ်စွာဘုရားနော်ဝိပဿနာမြတ်စွာဘုရားကိုလျှောက်ပေးပါဗျာဤရပါလေကွမင်းလူချင်းရင်ငါလျှောက်ပေးမှာပေါ့ဆိုပြီးတော့အကူကြီးဖြစ်သူကမြတ်စွာဘုရားကိုသွားလျှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကမြတ်စွာဘုရားလက်ခံတဲ့အခါမှာညီဖြစ်သူကဖယားအတွက်ဆိုပြီးတော့ဗိဒ္ဓရဲ့စံကြောင်းတော်ခန္ဓာကုတိကြောင်းတိုက်ကြီးဗိဒ္ဓရဲ့တကယ်တခန္ဓနာပေါ့ဗျာအဲ့ဒီခေတ်ကတော့အကောင်းဆုံးလို့ဆိုရအောင်နော်အကောင်းဆုံးလို့ပြောရလောက်အောင်တကယ်ဗိမာန်ကြီးတစ်ခုလိုမြတ်စွာဘုရားတရင်သုံးဖို့အတွက်စံကြောင်းတော်ဆောက်လုပ်ပြီးတော့လှူဒန်းလိုက်တယ်ငါတော့အောင်မြင်ပြီအနည်းနဲ့လာကငါလှူခြင်းလိုက်တာလို့ဒီလိုလေးတွေးခဲ့တယ်အခုတော့ငါလှူခွင့်ရပြီလှူလဲလှူပြီးပြီကဲကျောင်းလို့ပူဇော်ဝဲကျင်းပါမယ်ဇောတိကလောင်းလေရနော်ညီငယ်ဖြစ်တဲ့တထေးပေါ့ဘုရားအတွက်ကျောင်းတိုင်ကြီးဆောက်လို့လှူဒန်းပြီးတော့ကျောင်းလွတ်ပူဇာပြောမယ်ဆိုတော့ဘိသိရဲ့ကျောင်းရည်စဲချပေါ့အကြီးကျယ်ကျင်းပနိုင်ငံလုံးမှာရှိတဲ့တန်ဃာတွေပင်ဖိတ်ပြီးတော့ဗိဒ္ဓရဲ့စွမ်းနေကသင်္ကန်းနေကရောက်လာတဲ့ဗိဒ္ဓကြီးကိုလည်းဆွေမိုးငွေမိုးတွေရွာသွန်းသူပျော်လွန်းလို့ဗိဒ္ဓရဲ့အဲ့ဒီပီတိလေးနဲ့ဩငါတော့လူခွင့်ရလို့နော်ငါဘဝတော့သေပြောပါပြီပေါ့သူရဲ့စိတ်ထဲမှာဗိဒ္ဓရဲ့အဲ့ဒီပီတိတွေဖြစ်ဒီလိုလူခွင့်ရခြင်းဟာငါအကူရဲ့ကျေးဇူးကြောင့်ပဲဆိုပြီးတော့ဗိဒ္ဓရဲ့စိတ်တိုင်းကြလူတယ်ပေါ့ဗျာအဲ့ဒီလိုလူပြီးတော့ဗိဒ္ဓရဲ့အဲ့ဒီဘဝပြီးဆုံးသွားအဲ့ဒါဘာလဲဆိုရင်ဇောတိကတည်းကလုတ်ခဲ့တဲ့ကောင်းမှုပဲဝိပဿနာမြတ်စွာဘုရားလက်ထက်မှာဝိပဿနာမြတ်စွာဘုရားတရင်သုံးဖို့အတွက်စံကြောင်းတော်ဆောက်လုပ်လူတန်းခဲ့တဲ့တခြားသောဘဝတွေမှာလည်းအမျိုးမျိုးလူခဲ့တယ်ပေါ့ဒါကိုကြည့်မယ်ဆိုရင်ဗိဒ္ဓရဲ့လောကကြီးမှာအကြောင်းအကျိုးဆက်ဆက်နေတယ်ဆိုတာလေးကိုနော်ဒါလေးကိုမြင်အောင်ကြည့်ပြီးတော့နောက်တစ်ခုရှိသေးတယ်ဗျအဲ့ဒီကဏ္ဍကုတိအကြောင်းကြီးလှူတော့အဲ့ဒီညီဖြစ်သူရဲ့တူပေါ့ဟာဥလိယာတဲ့ကျွန်တော်လေးတစ်ခုခုလှူခြင်းတယ်ဗျာတဲ့ဒီစံကြောင်းတွေဘာလူရရင်ကောင်းမလဲမျက်နှာကျက်လူရမလားအခင်းလူရမလားပေါ့ဟေ့ငါတခါလေးအကုန်လုံးအပြည့်စုံဘယ်သူမှငါအလူတဲ့ကိုအပမခံနိုင်ဘူးကွာတဲ့မင်းလှူခြင်းအကြောင်းတစ်ကြောင်းစောက်ပြီးတော့လှူပေါ့
အရပါတယ်ဦးလေးရဲ့ဆိုပြီးတော့သူဖြစ်သူကလည်းသူ့ရဲ့ဦးလေးကိုအားကျပြီးတော့မိသားရဲ့ကျောင်းတက်ဆောင်ဆောက်လို့လူတန်းလိုက်တယ်တဲ့အဲ့ဒီသူဖြစ်သူကဖရာလက်ထက်ရောက်တဲ့ခါမှာမင်တကာတထေးဖြစ်လာတယ်အခုဦးလေးဖြစ်သူကမိသားရဲ့ဖရာလက်ထက်ရောက်တော့ပါလေဇောတိကအမိရတဲ့တထေးကြီးဖြစ်လာတယ်ဒါကိုကြည့်မယ်ဆိုရင်တယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့မိသားရဲ့ဆက်ဆက်မှုရှိတယ်ဆိုတာလေးကိုတော့မြင်အောင်ကြည့်ရမယ်နော်အခုတက္ကမတွေကိုမိသားစုအဝန်းဝိုင်းလေးပေါ့ကိုယ်ဆွေမျိုးအဝန်းဝိုင်းလေးပေါ့အဲ့ဒီလိုမိသားရဲ့အတူတူဓမိသားစုတွေမှာဖြစ်ခွင့်ရတဆွေတဲ့တမျိုးတွေမှာအတူတူနေခွင့်ရတယ်ဆိုတာအတိတ်ကမိသားရဲ့အကြောင်းရှိတယ်နော်အကြောင်းရှိလို့တွေ့ရတာအကြောင်းရှိလို့အတူတူနေခွင့်ရတာအကြောင်းကိုယ့်ရဲ့မိသားစုကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့အပေါင်းအသင်းအဲ့ဒီအပေါ်မှာမိသားရဲ့အပြည့်လေးတစုံတရာတွေ့ခဲ့ရင်အခုလိုစုံစည်းခွင့်ရတယ်ဆိုတာအတိတ်ကပါလေရည်စဲရှိခဲ့လို့ကောင်းမှုတွေအတူတူလုပ်ခဲ့ကြလို့ငါတို့အခုလိုအတူတူနေခွင့်ရတာပဲလို့ဒီလိုလေးနှလုံးသွင်းရမယ်နော်ကောင်းမှုအတူလို့ရင်ကောင်းကျိုးလည်းအတူရတာပဲအခုကြည့်ပါလားဇောတိကတထေးနဲ့မင်္ဒကတထေးအဲ့တော့ဝိပဿနာမြတ်စွာဘုရားလက်ထက်ကသူမကြီးဖြစ်ခဲ့ကြတယ်အခုဘုရားလက်ထက်ရောက်တော့ဟိုကလည်းမင်္ဒကတထေးဆိုပြီးတော့ဘိသိက်တကယ်တိုင်းပြည်လုံးကသိတဲ့တထေးတကြယ်ကြီးဖြစ်သွားတယ်ဥလေးဖြစ်သူကလည်းဇောတိကတထေးဒီလိုကိုဖြစ်သွားအဲ့တော့ရာဇဂိုမြို့မှာဘိသိက်ရဲ့ဇောတိကတထေးလောင်းလျာကလေးလေးမွေးလာတော့ဓမိတရာမင်းကြီးကအဲ့ဒီတရင်ကြားတယ်တဲ့။ဩဇောတိကဆိုတဲ့ကလေးလေးဖွားမြင်လာပြီတဲ့။ဟာအဲ့လိုဆိုရင်ငါမုံပိုးပြီးဥမာပဲဆိုပြီးတော့အဲ့ဒီဇောတိကနော်ကလေးလေးအတွက်ပေါ့နော်ဇောတိကတထေလောင်းလျာကလေးလေးအတွက်ဆိုပြီးတော့ဘယင်ဗိမိတာရကဘိသိက်ရဲ့မုံပိုးဆိုပြီးတော့အတပြား1000ပေးတယ်တဲ့။ဒါလေးကိုစဉ်းစားကြည့်လိုက်ပေါ့လောကမှာဘိသိက်ရဲ့နော်ဘယ်နည်းနေတဲ့မြို့မှာစင်ရသားတွေအများကြီးရှိတယ်အဲ့ဒီစင်ရသားတွေကိုမထီးမြောက်ဘဲနဲ့အခုတထေးရမွေးတဲ့တထေးသားကိုမှဘယင်ကြီးကဘိသိက်ရဲ့မုံဘူးအတပြား1000ဆိုပြီးတော့ပေးတာအဲကြောင့်ကံတရားသည်တဲ့မျက်နာကြီးရာဟင်ပတ်ပါတယ်တဲ့ကြီးပါလားဘယင်ကြီးကဘိသိက်ရဲ့စင်ရသားတွေပေးပါတော့လားအခုတော့စင်ရသားမွေးတဲ့တထေးသားကိုမှသွားပြီးတော့မုံဘူးပေးဒီပြင်လူကြဘိသိက်မပေးခြင်းဘူးသူကြမှာပေးခြင်းနေတာပေးခြင်းတယ်ဆိုတာဘိသိက်ရဲ့ဘဇုရဲ့ဘုံကံလေဘယင်းရဲ့ဘုံကံလားကလေးရဲ့ဘုံကံလားကလေးရဲ့ဘုံကံနော်ဘုံကံဆိုတာဘိသိက်ရဲ့တားဆီးလို့ရလားဒါကြောင့်ကံချင်းမတူရင်သွားမရှင်နဲ့ဆိုတာအဲ့ဒါပြောတာကံချင်းမတူရင်ဘိသိက်ရဲ့ရှင်လို့ရလားသူတော်အောင်မြင်နေတာငါလည်းဘာကြောင့်မအောင်မြင်ရမှလဲဆိုပြီးတော့သွားမတွေးနဲ့အေးသူအောင်မြင်တော့ငါလည်းပဲအောင်မြင်ရင်အောင်မြင်မယ်သို့သောအကြောင်းတရားချင်းမတူဘူးဆိုတာလေးကိုတော့ပိဋကရဲ့လက်ခံထားရမယ်နော်အဲ့တော့ဇောတိကလောင်းလျာကလေးလေးမွေးလာတော့ပိဋကရဲ့ပင်ကြီးကအတပြား1000ဆိုပြီးတော့စုငွေတွေပေးဟာတခြားသောမိတ်ဆွေတွေကလည်းဟာအမျိုးမျိုးပိဋကရဲ့လက်ဆောင်တွေလာပေးကြအဲ့ဒီလိုနေရင်းနဲ့ဘိသိက်ဇောတိကတထေးသည်အရွယ်ရောက်လာတော့သူ့ရဲ့ဖခင်ကြီးကအိမ်တော်ချပေးတယ်တဲ့အိမ်တော်ချပြီးတော့သူ့မှာဘိသိက်ရဲ့အိမ်ကြီးဆောက်တယ်နော်ယနာ9ပါးနဲ့စီချဲထားတဲ့အိမ်ကြီးအဲ့တော့ဘိသိက်ရဲ့သူ့ရဲ့အိမ်ကြီးကဘလောက်ကောင်းလဲမသိဘူးဘယင်ကိုယ်တိုင်ဒီပင်ဟာဇောတိကအိမ်ကြီးကိုငါသွားကြည့်ကျင်လိုက်တာကွာဆိုပြီးတော့ဒီလိုတော်ပြောရတယ်တဲ့အခုကြည့်မယ်ဆိုရင်ဘိသိက်ရဲ့ဘယင်နေတဲ့နန်းတော်ရဲ့ခန္ဓာမဲ့သဘောဗျာနော်ဘယင်ကြီးကတော့စိတ်ဝင်စားတယ်ဆိုမှတော့လေဘုန်းကြီးကတွေးကြည့်တယ်ဒီကနေ့ကမှလည်းဘိသိက်ရဲ့ကမ္ဘာအချမ်းသာဆုံးစည်ရင်းဝင်တထေးကြီးဘီဂိတ်ဆိုတာရှိတယ်မို့လားအမေရိကန်နိုင်ငံကတထေးကြီးဘီဂိတ်ဆိုတာဘိသိက်ရဲ့သူနေတဲ့အိမ်ကြီးကိုအလဲတစ်ခေါက်သွားခြင်းရင်300လောက်ပေးရတယ်တဲ့နေဖို့မဟုတ်ဘူးနော်အလေရောက်ချင်တယ်ဆိုရင်ဘိသိက်300လောက်ပေးရတယ်တဲ့ဒေါ်လာ3000ခွဲတဲ့
သတင်းလေးဖတ်လေတော့ဟာဘယ်နဲ့ဟာတော့ကအိမ်လေးအဲ့လက်တစ်ခေါက်သွားတာမလွယ်ပါလားလို့ဘုန်းကြီးကတော့ဆင်းရဲဟာငါလိုလူမျိုးဆိုတော့သွားမှာမဟုတ်တော့ဘူးလို့သူ့ရဲ့အင်ကြီးကလေဘိသိက်ရဲ့ကာလပေါစီကဒေါ်လာတန်ပေါင်း124သိန်းတဲ့ကဲရန်ကုန်မြို့မှာဘိသိက်ရဲ့လိုက်ရှာကြီးအဲ့လောက်တန်တဲ့အိမ်ရှိလားဒေါ်လာတန်ပေါင်းတော့မြန်မာကျပ်ငွေမဟုတ်ဘူးဒေါ်လာတစ်သန်းကိုမြန်မာကျပ်ငွေဘိသိက်ရဲ့သိန်းပေါင်း1000ခွဲလောက်ရှိတယ်နော်အဲ့တော့တွက်ကြည့်ပေါ့ဗျာသိန်းပေါင်းကိုအဲ့ဒါတန်းချပြီးတော့ရှိလောက်တယ်အဲ့တော့သူ့အိမ်ကိုကြည့်ဖို့အတွက်ဘိသိက်ရဲ့သိန်း300လောက်ကိုအကုန်ကြခံရတယ်အခုလည်းပဲဘုန်းကြီးကဒီဆန်လေးကိုဖတ်ရင်းနဲ့ဩဘယ်ကြီးကတော့စိတ်ဝင်စားတယ်ဆိုတော့သူ့အိမ်ကအတော်ခမ်းနားမှာပဲရဏ9ပါးနဲ့စီချေထားတယ်ပြီးတော့တခါတည်းဘိသိက်ရဲ့အချွေရန်တွေကလည်းအများကြီးပဲဒါနဲ့တရက်ဘင်းကြီးကမနေနိုင်တော့ကဲကွာမင်းတို့ပြောလာကြီးရဲ့သူ့အိမ်ကြီးကကောင်းလိုက်တာသူ့အိမ်ကြီးကခမ်းနားလိုက်တာဆိုတော့ကဲငါသွားကြည့်မယ်ဟိဘယင်ဗိမိတာရဇောတိကရဲ့အိမ်ကိုသွားကြည့်ရတယ်အဲ့တော့ဇောတိကတတိယလည်းဟာဘယင်ကြီးလာမယ်တဲ့ဘယင်ကြီးကငါကိုသိပြီးတော့တန်ရုံးတင်ကြည့်တာပဲဘယင်ကြီးလာမယ်တဲ့ဆိုပြီးတော့သူ့ရဲ့အစီကံအချွေရန်သင်းပင်းတွေကြိုးဆိုဖို့ဆိုပြီးတော့ဘိသိက်ရဲ့သူ့ရဲ့အိမ်တကပောက်မှာအကုန်လုံးတန်းစီပြီးတော့နော်ဘယင်ကြီးကိုကြိုးဖို့ဆိုပြီးတော့စောင့်ဆိုင်နေကြအဲ့တော့ဘုရင်ကြီးကကဲဇောတိကအိမ်ကိုသွားမေးဟိပြီးတော့အိမ်ထဲရောက်လာတော့အမျိုးသမီးလေးတယောက်ကပခုံးလေးကိုညွတ်လိုက်တယ်အိန္ဒိယနိုင်ငံရဲ့ယဉ်ကျေးမှုပေါ့နော်တထေတကြွယ်တွေမင်းကြီးမင်းသားတွေလာပြီးဆိုရင်ဘာလို့ရလဲအယူသိပေးရတယ်ပခုံးလေးညွတ်လိုက်တယ်ဆိုအသက်ကြီးတဲ့ပုဂ္ဂိုလ်များပခုံးလေးကင်နိုင်ဖို့ပေါ့အဲ့တော့အစီကံမလေးတယောက်ကဘိသိက်ရဲ့အဲ့ဒီတော့ပခုံးလေးညွတ်လိုက်တယ်အဲ့ဒါကိုဘုရင်ကြီးကလက်ပြီးတော့နောက်ဆုတ်သွားတယ်ရွှေရောင်တွေကဘိသိက်ရဲ့ဟာတောက်ပြောင်နေတာဆိုတော့ဤကဏ္ဍဒါဇောတိကရဲ့ဇနီးဖြစ်လောက်တယ်ဇောတိကရဲ့အစေကံတိပင်ဘိသိက်ရဲ့ယရနာတွေကနော်ဝိစင်ထားတာဆိုတော့ဒါဇောတိကရဲ့ဇနီးပဲဆိုပြီးတော့တွန့်ပြီးတော့နောက်ဆုတ်သွားတယ်ပြီးတော့မှဘုရင်ကြီးအဲ့ဒါဒီအိမ်ကအချွေရန်နေပါဆိုမှဩနာမည်ကြီးတာလည်းမပြောနဲ့ပေါ့အဲ့တော့ဘိသိက်ရဲ့အိမ်ထဲရောက်လာတော့ဟေ့ဇောတိကမင်းရဲ့ဇနီးကဘယ်မဲ့လုံးกว่าလဲဒါနဲ့ဇောတိကတရေကဘိသိက်ရဲ့သူ့ရဲ့ဇနီးကိုခေါ်ပြီးတော့ဟေ့မိမရေးတဲ့ဘုရင်ကြီးလာနေပြီတဲ့ဘုရင်ကိုယ်တိုင်ငါတို့အိမ်လာတယ်ဆိုတော့ငါတို့ကလာပြီးတော့ချီးမြှောက်တာပဲအဲ့တော့ကိုယ့်ဘက်ကပါလဲအဲ့ဖို့ကြည်ဖို့လိုတယ်လေဒါကြောင့်ဘုရင်ကြီးကိုသွားပြီးတော့ရက်လေးပါလေးခတ်ပေးဆိုပြီးတော့ဇောတိကကသူ့ရဲ့ဇနီးကိုခိုင်းပါလေရောဒါနဲ့ဇနီးဖြစ်သူကဘိသိက်နာမည်ကတတုလကာကြီးတဲ့အဲ့ဒီတတုလကာကြီးကကဲပါလေငါအိမ်ရောက်လာမှတော့ငါအဲ့ဝတ်ကြည့်အောင်လုပ်မှာပဲဆိုပြီးတော့ဘင်းကြီးနာကပ်ပြီးတော့ရက်တောင်လေးခတ်ပေးအဲ့လိုခတ်ပေးနဲ့ဘိသိက်ရဲ့မျက်ရည်တွေကျလာအဲ့ဒါကိုဘင်းကြီးကကြည့်ပြီးတော့ဒီဇောတိကလာပါအောင်ကွာဘင်းကြီးဘာကိစ္စရှိလို့လဲဩမိမတွေအတော်ခက်ပဲကွာမိမတွေညံသိမ့်နေတာပဲကွာညံနေတယ်ဘင်းကြီးဘာဖြစ်လို့လဲမိမကြီးဘောကွာငါလာတော့ငါတို့အင်ကြီးကိုဘင်းကြီးကသိန်းတော်မှာပဲဆိုပြီးတော့ဝမ်းနေပြီးတော့ငိုနေတာမိမတွေညံအလွန်နေပဲကွာမသိမ့်ပါဘူးငါလာပြီးတော့ကြည်တာပါကွာမိမကိုပြောလိုက်ပါဘင်းကြီးမှားနေပြီဖေရဟာဘာဖြစ်လို့အဲ့လိုငိုရတာလဲကွာငိုတာမဟုတ်ဘူးဘယင်ကြီးကျွန်တော်ရဲ့ဇနီးကဘင်ကြီးနာကပ်ပြီးတော့ရက်ခတ်ပြီးတော့ဘယင်ကြီးရဲ့ချွေးနှံ့နေကြောင်းဘယင်ကြီးရဲ့ချွေးနှံ့နေမခံတယ်လို့အဲ့ဒါမျက်ရည်တွေကျလာတာဝမ်းနဲ့လို့ငိုတာမဟုတ်ဘူးဆိုတော့ဘယင်ကြီးအောင့်တက်တက်ဖြစ်သွားတယ်ပါဘယ်လောက်ထိနုညံ့လဲလို့မသိဘူးနော်ဘင်းကြီးရဲ့ချွေးနှံကိုမခံနိုင်လို့ပိဿရဲ့မျက်ရည်ကျတယ်တဲ့အဲ့တော့ဘင်းကြီးကစိတ်ထဲမှာကြိတ်ပြီးတော့ချီးကျူးတယ်ဩလူတွေအော်တာလည်းမပြောနဲ့ဘင်းကြီးကခန္ဓာလိုက်တာအယောင်လေးငါလည်းတောက်ပါလိုက်တာဆိုပြီးတော့ဘင်းကြီးကအဲ့ဒီအိမ်အကုန်လုံးလှက်ပတ်ကြည့်ပြီးတော့ပြန်သွားအဲ့ဒီလိုနေရင်နဲ့ပိဿရဲ့ဘယင်ဗိမိတာရနတ်ရွာဆံ
နောက်ရဆံပြည့်တဲ့အချိန်မှာသူ့ရဲ့သားဖြစ်တဲ့အဇဇကဌိနန်းကိုအုပ်ချုပ်ပေါ့နော်ဌိနန်းကိုသိမ့်ပတ်ပြီးတော့ဘယင်လုပ်တယ်အဲ့ဒီဘယင်အဇဇကဒီဇောတိကကိုဘိသိက်ရဲ့စိတ်ထဲမှာသိပြီးတော့ဘဝင်မကြတကယ်တော့ဘယင်ဆိုတာကတိုင်းပြည်မှာအကြီးအကဲပဲกว่าတိုင်းပြည်မှာအကြီးအကဲဆိုတာအရာခတ်တင်သူတွေတာရမယ်အခုတော့ကွာငါနန်းတော်လာကြည့်ရဲ့ပုဂ္ဂိုလ်မရှိဘူးဇောတိကရဲ့အိမ်ကိုကြည့်ချင်းတော့ဇောတိကအိမ်လေးကြည့်ပြရစေဆိုပြီးတော့ဒီလိုဖြစ်နေကြတာဒါမဟုတ်သေးဘူးကွာအဲ့တော့မထူပါဘူးကွာသူအိမ်သိမ်းတာကောင်းနေဟောဒါပေမဲ့ဇောတိကတတိယမိတ်တဲ့ပစ္စည်းဥစ္စာချမ်းသာပေမဲ့တရားမိဖျားမိပုဂ္ဂိုလ်မဟုတ်ဘူးနော်ပစ္စည်းဥစ္စာလည်းချမ်းသာတယ်လို့တရားရှိတဲ့တထေးပြောမယ်ဆိုတော့သူတော်ကောင်းတထေးဒီလိုတထေးမျိုးကမိတ်တဲ့စာပေကပြောတဲ့နှစ်ဖက်လပုဂ္ဂိုလ်တဲ့ဒီနှစ်ဖက်မြင်ပေါ့နော်တစ်ဖက်မြင်ရှိတယ်နှစ်ဖက်မြင်ရှိတယ်စီဝါဥစ္စာကိုတော့လုတ်တဲ့တရားနဲ့ပတ်သက်လို့ဘာဆိုဘာမှမသိဘူးကုသိုလ်အကုသိုလ်နားမလည်ဘူးဆိုရင်အဲ့ဒါတစ်ဖက်မြင်တချို့ကျတော့အဲ့လိုမဟုတ်ပစ္စည်းဥစ္စာလေးချမ်းသာသလိုတရားနဲ့ပတ်သက်ရင်လည်းပိဋိအကုန်သိတရားသစ္စာ၄ပါးအပရိစ္ဆသမုပ္ပါခန္ဓာ၅ပါးအာယနာ12ပါးအဘုဇင်9ပါးပစ္စည်းဥစ္စာချမ်းသာလို့တရားနဲ့ပတ်သက်လာရင်လည်းပိဋိရဲ့နားလေတယ်အဲ့ဒီလိုတတိမျိုးကိုပြောပါတယ်နှစ်ဖက်မြင်ပုဂ္ဂိုလ်ဇောတိကတတိဒီတစ်ဖက်မြင်တတိမဟုတ်ဘူးနှစ်ဖက်မြင်တတိဒါကြောင့်ပိဋိရဲ့ပစ္စည်းဥစ္စာလေးချမ်းသာလို့တရားဓမ္မကိုကျင့်ကြံကြကိုအားထုတ်နေတဲ့တကယ်သူတော်ကောင်းတတိအဲ့တော့ကျောင်းကဘုရားကိုမကြမ်းမကြာသွားပေါ့တခါတည်းလည်းပိဋိရဲ့ကျောင်းမှာသွားပြီးတော့တရားတွေသွားနာတရက်ဥပုံနေ့ဇောတိကတတိအကြောင်းကိုသွားနေတဲ့အချိန်မှာအဲ့ဒီတရင်ကိုဘယင်အဇာတတကသိသွားဇောတိကတရေတော့အိမ်မှာမရှိဘူးတဲ့ကွာအခုဘုန်းကြီးကျောင်းတည်တဲ့အခုတော့ကွာလူတွေကသူ့အိမ်မှာသူ့အိမ်ဒီလိုဖြစ်နေကြတာဒီတော့ကဲပြောနေကြပါတယ်လေသူ့အိမ်မှာရှိတဲ့ရေနာပစ္စည်းအကုန်လုံးငါသွားပြီးတော့သိမ့်မိုက်မယ်ဆိုပြီးတော့စစ်တပ်ကြီးနဲ့ခြိတက်ပြီးတော့ဇောတိကအိမ်ကိုသိမ့်မိုက်ဖို့ဆိုပြီးတော့ဘယင်အဇာတတသူ့ရဲ့ပိဋိရဲ့စစ်သူကြီးတွေခေါ်ပြီးတော့အမိန့်ပေးလိုက်တယ်ဒါပေမဲ့အိမ်ရောက်ပြီဆိုတော့မှဘလို့မကိုပိဋိရဲ့အိမ်ထဲကိုဝင်လို့မရဘူးအိမ်ထဲကိုဝင်လို့မရဘူးအဲ့နောက်တစ်ခါတည်းကြောက်လန့်ပြီးတော့အဲ့ဒီသူ့ရဲ့စစ်တပ်ကြီးဟာရွှေနန်းတော်ပြန်လာကြဇောတိကတတိကအဲ့ဒီတရင်ကြားရသူမှလည်းပိဋိရဲ့အချွေရန်ပိဋိကအများကြီးဆိုတော့အဲ့ဒီတရင်ကြားရတာပေါ့နော်အဲ့တော့သူ့ရဲ့စိတ်ထဲမှာတန်ဝေကဖြစ်သွားတယ်ဘယင်အဇာတတသူ့ရဲ့ဖခင်ကြီးနဲ့ကြွားလိုက်တာသူ့ရဲ့ဖခင်ကြီးကတော့တိုင်းပြည်ကြီးကိုတရားနဲ့အုပ်ချုပ်ခဲ့တယ်ဖရာတရားလည်းအလွန်ကြီးညိုတယ်ဒီအဇာတတကြတော့လောဘကအလွန်ကြီးပဲငါရဲ့ရှိတဲ့ဥစ္စာတွေသိမ့်ပိုက်ဖို့ဆိုပြီးတော့ငါအိမ်ကိုရောက်လာတဲ့တကယ်တမ်းတရားကံကိုရှာလိုက်တော့သူ့ရင်ထဲမှာရှိနေတဲ့လောဘပဲဒီလောဘလွန်ကဲလာပြီဆိုရင်နော်လူကနေလူတရိစ္ဆာန်ဖြစ်သွားတယ်အသိတွေပြောင်းပြီးတော့လှုပ်ခြင်းရလှုပ်ပြောခြင်းရပြောတကယ်တော့မိသိရဲ့ဒုစရိုက်လှုပ်တယ်ဆိုတာဒီလောဘဒေါသတွေတောင်းချမ်းလိုပဲမို့လားအဲ့ဒါကိုမိသိရဲ့စဉ်းစားနေတာတကယ်တော့တထေးတကြွယ်ဆိုတာအသိရှိတဲ့အပင်နဲ့တူတယ်တဲ့အသိရှိတဲ့အပင်နဲ့အသိမရှိတဲ့အပင်အဲ့ဒါလေးကိုမိသိရဲ့အာယုံပြုလိုက်အသိရှိတဲ့အပင်ကိုပဲစိတ်ဝင်စားတဲ့အသိမရှိတဲ့အပင်ဆိုရင်ပိဋကရဲ့ရှိတယ်ရှိမှတော့မသိတော့အခုလည်းပဲစီးရင်ဥစ္စာရှိတဲ့ပုဂ္ဂိုလ်ဆိုတာပိဋကရဲ့အသိရှိတဲ့တစ်ပင်နဲ့တူတယ်အသိရှိတဲ့အပင်ဆိုဟိုလူကခူးခြင်းဒီလူကခူးခြင်းဒီလိုပဲဖြစ်ပိဋကရဲ့နော်အသိမရှိတဲ့အပင်ဆိုရင်ဘယ်သူမှတော့လှည့်မကြည့်ဘူးတကယ်တော့စီးရင်ဥစ္စာတွေရှိတဲ့ဘယင်တို့တထေးတကြွယ်တို့ဆိုတာအသိရှိတဲ့အပင်နဲ့တူတယ်အန္တရာယ်အလွန်များတယ်အခုကြည့်ငါအိမ်ကိုသိမ့်ပိုက်မလို့တဲ့တကယ်တော့သူ့ရင်ထဲကလောဘကြောင့်အဲ့ဒီလောဘမျိုးငါရင်နဲ့ရောက်လာရင်ငါလည်းပဲလူကောင်းကနေလူမိုက်ဖြစ်သွားမှာပဲအခုငါဒီပုထုဇဉ်အဖြစ်ပဲရှိသေးတယ်
ဒီလိုလောဘမျိုးဝင်လာရင်တော့ကြောက်เสียသိကောင်းမယ်ဆိုပြီးတော့ဘယင်အဇတကိုကြည့်ပြီးတော့ပိဋကရေတွေးနေတာနော်အဲ့ဒီလိုအတွင်းမျိုးကိုပြောပါတယ်တံဝေကဉာဏ်ပိဋကရေဘာဉာဏ်သူများလုံနေတဲ့ဒုစရိုက်တွေကိုကြည့်ပြီးတော့ပိဋကရေသူများကိုအပြစ်မတင်ဘဲနဲ့ဒီလိုဒုစရိုက်လုပ်ခြင်းရလောဘကြောင့်ဒီလောဘငါရင်နဲ့ရောက်လာရင်ငါလည်းဒီလိုလုပ်မှာပဲခိုးတာတွေဝတ်တာတွေတတ်တာတွေဖြတ်တာတွေအနံယူတာတွေလုပ်တယ်ဆိုတာတကယ်တော့လောဘဒေါသတွေရှိနေလို့ပဲဒီလောဘဒေါသတာမရှိရင်မိတဲ့ဒီလိုဒုစရိုက်တွေလုပ်ပါအောင်မလားလောဘဒေါသတရေကံပဲတရေကံကအဇတတမဟုတ်ဘူးသူရင်နဲ့ရှိနေတဲ့လောဘအဲ့ဒီလောဘငါရင်နဲ့ရောက်လာရင်လည်းငါလည်းပဲအဲ့ဒီလိုဒုစရိုက်တွေလုပ်မှာပဲတော့ပြီဒီလောဘကိုငါဖယ်ရှားမှဖြစ်မယ်ဒီလောဘကိုဖယ်ရှားနိုင်ဖို့အတွက်ငါသည်ယဟန်ဝဲမယ်ယဟန်ပြီးတော့တရားဓမ္မတွေကျင့်ကြံကြကိုအထုတ်မယ်ဆိုပြီးတော့အဲ့ဒီအဇတတသူအိမ်လာပြီးတော့နော်ဒီအိမ်ကြီးကိုသိမ့်မယ်ဆိုတာလေးကိုကြည့်ပြီးတော့ဗိဒ္ဓရဲ့တံဝေကရသွားတာအဲ့ဒီတံဝေကကြောင့်ကဲတော်ပြီဆိုတော့စီစဉ်ဥစ္စာတွေအကုန်လုံးဆွန့်လွတ်ပြီးတော့ဘုရားထံမှာနော်ယဟန်ဝဲဖို့ဆိုပြီးတော့ရောက်လာတယ်ရောက်လာပြီးတော့မြတ်စွာဘုရားကသူ့ကိုမေးတယ်ကဲဒုတိကတထေကြီးဘာလာဘာကိစ္စလဲအရှင်ဘုရားတပည့်တော်ယဟန်ဝပြရစီဘုရားတရားဓမ္မတွေကျင့်ကြံကြုတ်ကိုအထုတ်ခြင်းလို့ပါဘုရားဆိုတော့မြတ်စွာဘုရားကအဲ့ဒီဇောတိကတထေကိုယဟန်ဝပေးလိုက်တယ်အဲ့ဒီတော့ယဟန်ဖြစ်လာပြီဆိုတဲ့အခါမှာစဉ်းစားတယ်ငါခုဒါနဘောင်ရောက်လာပြီဒါနဘောင်ရောက်လာခြင်းဒီငါရဲ့ရည်ရွယ်ချက်ကသန္တာရဝတ္တဒုက္ခတော်မောစနထာယဘဝတန္တရာဝိစင်းကလွတ်မြောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ငါသည်ယဟန်ပေါင်တက်လာတာအဲ့တော့ဒီတရားဓမ္မတွေကိုကျင့်ကြံကြကိုအထုံးမှပဲဆိုပြီးတော့သီလသမာဓိပညာဆိုတဲ့သိက္ခာ၃ပါးကိုကျင့်နေတဲ့အဲ့ဒီလိုကျင့်တဲ့အခါမှာဘိဓိယဟန်ဘဝမှာပြောနေလူဘာတော်ငါတော်စီစဉ်ဥစ္စာတွေနော်အမျိုးမျိုးခံစားရတယ်အခုယဟန်ဘဝရောက်တော့စီစဉ်ဥစ္စာတွေခံစားလို့မရတော့ဘူးခံစားလို့မရပေမဲ့ဘိဓိယဟန်ဘဝမှာသူဒီပြောနေတယ်။ဘာကြောင့်ပြောတာလဲဆိုရင်တရားရှိလို့ဘာရှိလို့အဲ့ဒါကိုမြတ်စွာဘုရားကပြောတာနော်။သုံးညာကရဘဝိထတ္တတန္တစိတ္တတဘေကုနောအာမနုတိရတိဟောတိသမ္မာဓမ္မဝိပါဒတောသုံးညာကရံဒိဋ္ဌိတနိယကိုဘဝိထတဝင်သည်ဖြစ်ဝေဓမ္မယုံနံဓမ္မသင်္ခါရတရားတွေကိုဝိပါဒတောရှုမြင်၍နေတဲ့ပုဂ္ဂိုလ်မှာဝိပါဒတောယုံနံဓမ္မသင်္ခါရတရားကိုရှုမှတ်၍နေတဲ့ပုဂ္ဂိုလ်မှာအာမနုတိလူတို့ချမ်းသာတဲ့သာလွန်သောအရတိချမ်းသာဒုက္ခသည်ဟောတိဖြစ်လေတော့၏ဇောတိကတထေဘွားတော်ကဘိဓိရဲ့စီစဉ်ဥစ္စာမျိုးမျိုးခံစားခဲ့တယ်အခုယဟန်ဘွားရောက်တော့စီစဉ်ဥစ္စာတွေခံစားလို့ရသေးလားယဟန်ဆိုမှတော့ဘိဓိရဲ့အပူလိုခြင်းအေးကိုရတဲ့အေးလိုခြင်းအပူကိုရအချိုးကိုလိုခြင်းအချင်းကိုရတဲ့အချင်းကိုရခြင်းအချိုးကိုရတဲ့ဒကာဒကမတွေမိခိုနေရတဲ့ဘဝဒါပေမဲ့အဲ့ဒီလိုဘဝမျိုးနေရပြီမြဲအခုပြောနေတယ်အဲ့ဒါဘာကြောင့်ပြောတာလဲတရားကြောင့်ပြောတာအဲ့တော့အပြောနှမျိုးပေါ့ဘိဓိရဲ့ကာမရတိနဲ့ဓမ္မရတိပေါ့ကာမရတိဆိုတာဘိဓိရဲ့အာယုံ၅ပါးနဲ့ပြောတာကိုပြောတာအစဉ်ကိုကြိုက်တဲ့ပုဂ္ဂိုလ်အစဉ်နဲ့ပြောတယ်အတန်ကိုကြိုက်တဲ့ပုဂ္ဂိုလ်အတန်နဲ့ပြောတယ်စားစရာကြိုက်တဲ့ပုဂ္ဂိုလ်စားစရာနဲ့ပြောတယ်ဘလောက်ပြောဘိဓိရဲ့အဲ့ဒါလေးတွေကတည်င်ကပဲစဉ်းစားကြည့်ပေါ့ကိုဘာကြိုက်လဲအချိုကြိုက်လားအချင်းကြိုက်လားကိုကြိုက်တာလေးကိုစားကြည့်လိုက်အစားတော့အကောင်းလိုက်တာငါဒီအချိုလေးကြိုက်တယ်ငါစားအောင်ပါပဲဒီအချင်းလေးကြိုက်တယ်ငါစားအောင်ပါပဲကိုကြိုက်တာလေးကိုဘိဓိရဲ့စားလိုက်တယ်စားတော့မှတော့ကောင်းလိုက်တာဆိုပြီးတော့စိတ်ထဲမှာပြောတယ်စားပြီးပြီဆိုတော့ဘိဓိရဲ့အဲ့ဒီအပျော်ရှိသေးလားဝါပြီဆိုတော့လှဲ့တော်မကြည့်ကျင်တော့နော်အဲ့ဒါဘာအပျော်လဲဆိုရင်ဘိဓိရဲ့ကာမအပျော်စားစရာတောက်စရာဝတ်စရာ
ဝချင်တာလေးဝတ်လိုက်ရတယ်ဟာပိဋကရဲ့စိတ်ထဲမှာပျော်တယ်ဘလောက်ပျော်တဏီကုံကြီးတော့ပျော်မနေပါဘူးတလားလုံးကြီးပျော်မနေပါဘူးခဏပဲဗျာနော်ဩငါမှလက်ကောက်မရှိသေးဘူးလက်ကောက်လေးရှိရင်ကောင်းပါပဲလက်ကောက်လေးတောင်းတတယ်အဲ့နောက်အစဉ်ပြေတဲ့အခါမှာလက်ကောက်လေးဝယ်လိုက်တယ်ရလာပြီဆိုတော့ပိဋကရဲ့စိတ်ထဲမှာပြောတယ်ဘလောက်ပဲပြောတယ်ပြောပိဋကနောက်ထပ်ငါဆွဲကြိုးလေးရှိရင်ကောင်းပါဒီလိုဖြစ်လာတယ်မို့လားဒါဘာအပြောလဲကာမအပြောလောကီအပြောနော်ပိဋကရဲ့လောကီအပြောဆိုတာဘယ်တော့မှမဆုံးနိုင်ဘူးဗျာမရှိခင်ကလိုချင်တယ်ရှိတော့ပိဋကရဲ့ထပ်၍တောင်းတနော်ခောဏယေဝတိနေပဋ္ဌိယတိနဝလောဘရှိတဲ့ပုဂ္ဂိုလ်အတွက်နွားများဇက်ပြက်အသစ်ကိုတောင်းတတယ်လို့ပဲဘုန်းကြီးတို့လူတွေကလည်းအာယုံအသစ်ကိုတောင်းတနေတာကိုကြိုက်တာလေးမရှိခင်ကတောင်းတတယ်ရောက်လာပြီဆိုတော့နောက်တစ်မျိုးထပ်ပြီးတော့တောင်းတပြန်တယ်တောင်းတမှုဟာပိဋကရဲ့ဘယ်တော့မှမစောဘူးနော်အဲ့ဒါလောကီအပြောပဲလောကီပြောသည်ပိဋကရဲ့တရင်ကပဲထာဝရနော်ဖြစ်မနေဘူးဘာပဲပိဋကရဲ့လိုချင်ကိုလိုချင်တာလေးရရင်ရနေတဲ့အခိတ်တန်လေးပဲစိတ်ထဲမှာပြောတာပြီးတော့လေပြီးသွားတာပဲအခုဇောတိကတတိနော်ယဟန်ဘဝရောက်လာပြီဖြစ်တယ်လို့နေရတယ်ဖြစ်တယ်လို့ဆန်းရတယ်လောကီအပြောမရှိတော့ဘူးဒါပေမဲ့ပိဋကရဲ့ယဟန်ဘဝမှာပြောနေတယ်တဲ့အဲ့ဒါဘာကြောင့်လဲဆိုရင်ပိဋကရဲ့တရားနဲ့ပြောလို့နော်တရားဆိုတာချမ်းဖို့ခုဒကာဒကမတွေအားထုတ်နေတယ်ဝိပဿနာတရားအဲ့ဒီဝိပဿနာကြောင့်ရရှိလာတဲ့ပီတိဆိုတာလူတို့ချမ်းသာတဲ့သာလွန်တယ်တဲ့အမာနုတိရတိဟောတိသမ္မာဓမ္မဝိပဿတောသုံးညာကနဘဝိတတံတန္တစိတ်တတဘေကုနောအမာနုတိရတိဟောတိသမ္မာဓမ္မဝိပဿတောဓမ္မယုံနာဓမ္မသင်္ကာရတရားတွေကိုဝိပဿတောရှုမှတ်၍နေတဲ့ပုဂ္ဂိုလ်မှာအမာနုတိလူတို့ချမ်းသာတဲ့သာလွန်သောရတ္တိချမ်းသာဒုက္ခသည်ဟောတိဖြစ်လေတော့ဤဣတိဤသို့ဘဂဝါဘုန်းတော်ကြောင့်မသက်ခင်ဘုရားရှင်ကိုရောမြတ်သည်ဂရိတိကောင်းစွာမဲ့တွေမိန့်ကြတော်မူခဲ့ပါပေတည်းအဲ့တော့ဇောတိကတတိဘောကနေအခုယဟန်ဝဲလာတဲ့အရှင်ဇောတိကဖြစ်တယ်လို့နေရဖြစ်တယ်လို့ဆရာမြတ်ယဟန်ဘဝပြောနေတယ်အဲ့နောက်ပိဋကရဲ့တရားဓမ္မတွေဆက်လက်အထုတ်တဲ့အခါမှာယဟန်တာဖြစ်သွားအဲ့လိုယဟန်တာဖြစ်ပြီဆိုတော့သူနဲ့ယဉ်နေတဲ့ယဟန်တော်များကစကားဆက်မြေလာပြောကြတယ်အရှင်ဘုရားတဲ့အရှင်ဘုရားကနာမည်ကြီးတထေးဆိုတော့ဘုရားတဲ့အခုယဟန်ဝိနေပြီမဲ့အဲ့ဒီစီစဉ်တွေကိုပြန်ပြီးတော့တတိယတာမျိုးမရှိဘူးလားဘုရားကိုတော်ငယ်လေးတွေဆိုတော့ပိဋကရဲ့သူတို့စရင်မှာတွေးတယ်လို့ပေါ့တွေးခြင်းတွေးမှာပဲဆိုပြီးတော့ဇောတိကမေထေကြီးကိုလာမေးကြတယ်အရှင်မြတ်သားရည်သမီးတွေအများကြီးရှိတယ်စီစဉ်ဥစ္စာတွေအများကြီးရှိတယ်ရွှေငွေကြောက်တံပရေများဟာအများကြီးရှိတယ်အဲ့ဒါကိုအရှင်ဘုရားသတိမရဘူးလားဘုရားမတန်တာဘူးလားဘုရားဆိုပြီးတော့ကိုယဟန်ကလာမေးလိုက်ဒီကိုရင်ကလာမေးလိုက်ဆိုပြီးတော့မေးကြတယ်အဲ့တော့မတတ်တာတဲ့ဆိုဇောတိကမေထေကမိတ်တယ်အရှင်ဘုရားတို့တပည့်တော်ယင်တဲ့နှုံးသားထဲမှာလိုချင်နေဆိုတဲ့တဏှာလောဘမရှိတော့ဘူးဗျာအဲ့ဒီတဏှာလောဘမရှိသေးပြန်တပည့်တော်သားကိုလည်းသတိမရဘူးသမီးကိုလည်းသတိမရဘူးဗျာတပည့်တော်မှာရှိတဲ့စီစဉ်ဥစ္စာတွေဘာစီစဉ်ကိုမကိုတပည့်တော်သတိလည်းမရတော့ဘူးတန်ရိုးစဉ်လည်းမရှိတော့ဘူးဗျာဘာကြောင့်လဲတပည့်တော်ယင်ထဲမှာတဏှာကုန်သွားပြီဗျာဆိုပြီးတော့အဲ့ဒီယဟန်ငယ်လေးတွေကိုရှင်းပြလိုက်တော့ယဟန်ငယ်လေးတွေကယဟန်မူလာတာမကြသေးပါဘူးကွာအခုပါလေတဏှာကုန်သွားပြီဆိုတော့ဒါယဟန်နာဖြစ်ပြီလို့ပြောတာပဲအဲ့တော့ဒါမဖြစ်နိုင်ပါဘူးမနေ့တနေ့ကမှမကြသေးတော့အချိန်ကမှယဟန်ဘဝရောက်လာအခုသူကပါလေတဏှာကုန်သွားပြီလို့ပြောနေပြီဒါမဖြစ်နိုင်ဘူးဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကိုသွားလျှောက်ကြတယ်အရှင်ဘုရားဇောတိကမထေရက
သူကသူယဟန္တာလို့ပြောနေပါရဲ့ဗျာကဲအဲ့လိုတန်တရားဖြစ်နေမင်းတို့သွားခေါ်ကြည့်မြတ်စွာဘုရားကတော့ပိဋကသိပြီးသားပဲသိပြီးသားဆိုပြီးဒီဇောတိကမထေရကိုအကြောင်းပြုပြီးတော့တရားဟောခြင်းလို့သွားခေါ်ကြည့်ဆိုပြီးတော့ခေါ်ခိုင်းတော့ဇောတိကမထေရရောက်လာတယ်အဲ့လိုရောက်လာပြီဆိုတဲ့အခါမှာမြတ်စွာဘုရားကအကျိုးကြောင့်ရှင်းပြဟေ့ဇောတိကဘုရားမင်းဒီယဟန်ငယ်လေးတွေကိုရင်ငယ်လေးတွေပြောတဲ့ဆိုအင်ကိုလည်းတတိမရတော့ဘူးသားတွေတတိမီတွေလည်းတတိမရတော့ဘူးတန်ရောစဉ်ကုန်ပြီလို့မင်းပြောရဲဆိုဟုတ်ပါတယ်ဖေယမြတ်စွာဘုရားကိုဝန်ခံလိုက်တယ်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီယဟန်တော်များကိုနော်ပြောပြတယ်ယဟန္တာဆိုတာဒီလိုပုဂ္ဂိုလ်မျိုးပဲတဲ့ဘာကြောင့်လဲတဏှာမရှိတော့လို့ဘုံဘဝတွေကိုတာယာမမောတယ်ဆိုတဲ့စိတ်လည်းမရှိတော့ဘူးတဏှာသုံးဏဘဝသုံးပုံနော်ဘာဆိုဘာမှမတွေ့တာတော့ဘူးဆိုပြီးတော့မြတ်စွာဘုရားကရှင်းပြပြီးတော့ခုနကပြောတဲ့ဂါထာလေးမိတ်နော်ယောဓတနံပဟန္တဝါနာအနာဂါရောပရိပေစေယောဓတနံပဟန္တဝါနာအနာဂါရောပရိပေစေတဏဘဝပရိခိဏဓမ္မဟံပြုမိဗျာမေနံဘေကဝေငံယေတရောမြတ်จิตာယံတို့ယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်ဣရာဣမသမိသာသနိအံဝယ်ရှင်းဖြာနှင့်ပြည့်စုံတဲ့ငါဘုရားရှင်ကိုရောမြတ်ရဲ့သာနာတော်မှာတဏ္ဍကိုပဟန္တဝါနာဖေရှား၍အနာဂတ်တော်အင်ယာတိတောင်လူတို့ဘောင်းကိုစွန့်ခွာသည်ဖြစ်၍ပရိပသိဘဝဆင်းမြန်းကြသင်္ကံဖြင့်ရှင်ရန်ပြုခဲ့ပါ၏တဏဘဝပရိခိဏတဏသုံးနံဘဝသုံးပုံတဏသုံးနံဘဝသုံးပုံအလုံးစုံကိုအကျွင့်မဲ့ကုံကြီးဖြစ်ပေထသောတဏလည်းမရှိတော့ဘူးဘုံဘဝဒီကိုလည်းပဲတွေ့တာမှုဆိုတာမရှိတော့ဘူးတဏသုံးနံဘဝသုံးပုံအလုံးစုံကိုအကျွင့်မဲ့ကုံကြီးဖြစ်ပေထသောယမနံယဟနာပုဂ္ဂိုလ်ကိုတဏသုံးနံဘဝသုံးပုံအလုံးစုံကိုကုံကြီးဖြစ်ပေထသောတံပုဂ္ဂလံထိုကဲ့သို့သောပုဂ္ဂိုလ်မျိုးကိုယမနံယဟန္တာပဲရဲ့လို့အာငါဘုရားရှင်ကိုရောမြတ်သည်ယူမီဆိုခဲ့ပါပေ၏ဣတိဤသို့ဘဂဝါဘုန်းတော်ကြောင့်မသက်ခင်ဘုရားရှင်ကိုရောမြတ်သည်ကတိတိကောင်းစွာမဲ့တွေမိတ်ကြတော်မူခဲ့ပါပေတည်းစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံကြပါစေ